ကျွန်တော်ကမနေ့ကအကျွန်တော်ကဂျီဘက်ပါအခုဒီမှာစပိုက်စီချေတာငါနေမှာကျိုးသွားတယ်အဆိုင်ဝေဒနာကြောင့်ဝမ်းမိုက်တက်တောက်တတ်တာမရှိရင်နေရာထန်တော်တော်ခတ်ပါတယ်အလွယ်တကူဝါးစားလို့ရတဲ့ခရီးမြတ်ဆေးပြားကအဆိုင်ဝေဒနာအားလုံးကိုအလင်းမြန်ဆုံးတတ်တာပြောခင်းစေပါတယ်ဝါကြည့်လေရှင်နဲ့ပေါ့သွားတာပေါ့အဆိုင်ဝေဒနာအားလုံးတွင်ခရီးမြတ် ဟုတ်ပါတယ်ကြာစားမယ်အာဒီဟာစားတဲ့အခါမှာစီးကိုင်းတဲ့တင်ရှိတယ်အာလဲဆိုရဲခါကြတော့ဒါစားနေတဲ့အချိန်လေးမှာဂျီလုံးကမတောက်ကပြီးရအောင်အခုအရှုံးနေဆိုရင်ဂျီပဲတောက်အောင်မယ်နိုင်ရင်တော့ချောကလက်ဂျီမယ်အဲ့တော့အခုကျွန်တော်တို့စပြီးတော့စားပြတော့မှာပါတိုင်မာငါမနစ်နော်ငါမနစ်တွေ့ငါမနစ်ပေါ့နေလုံးလေးရှုံးနေတယ်ဂျီလေး 你那个样子，不过奶歪是吧？那么肚肚白起到了吧？对。哦，就这种的话，可以把一段的时候，就那，哎，啥样扒了哩？哦，你个，先彻底定啥？啥了？那娃啥？库里面啥米玩？就那，哎喽，谁变变到啊？武汉那谁没去的？哎，就这些啥样的谁去？ 杜江地啊，明西上来的嘛。那如果没，对吧？拍嘞。Christmas。拍一样的。哦，好的。他拍一样的。对啊，对啊，这里面我，哎，先包。就那我讲的对啊呗。我们所以就那，起端的里面水里上来的嘞。然后说，把盐拿了，好，clan key嘛，端也摆哦，盐带一半的。spice啊，添加都要的，哎，OK啊，添加都要。那就明天上来的嘞。拍一样的，不要的。啊，讲不。记住吧。打，记住吧。不要多给伢子啊，story 听的呢，好的呢。啊，比如说，多给伢子啊，就是story，比给伢子啊，你说，在嘛吧，在的。story在这里，差不多到这边，story会在。今天我们到这，完了，今天啥也讲了，是吧？咱们今天晚上第二天，我们所以就下午，我不，啊，今天。哎，有啥没？到了。哈哈哈！太难了，到我不咯。哎呦，今天是白天的嘛？有别的事没得了，拜拜。哎呦。 ကျွန်တော်ကတော့ဒါကျွန်တော်စားရသေးပါတော့နောက်တစ်ပတ်မှလည်းနောက်တစ်ပတ်မှလည်းဒူဝီလာမယ်အာဒီစတင်ပညာရှင်လာပြီးတော့ guest အနေနဲ့လာပြီးပေါ့ဝင်မလဲဆိုတော့တောင်းချီးပေးကြပါတဒါ